Hadihaye Beauty Water 3-in-1 Multi Dust Skin Miracle Water ကို Toner, Makeup Remover, Micro Exfoliator အနေနဲ့လည်းသုံးလို့ရရယ်နော်။ညနာအတွင်းမှဒီရေချိုသက်ဆင်ပေးပြီးအသားရည်နည်းနည်းချမှုနေပြီမှာနော်။ညနာချက်ပစ်စရာမလိုတော့ဘူးနော်။ Hadi Heart You and Fun ဆိုရင်စီကတော့ဒါပထမဆုံးအတွေ့အကြုံပေါ့နော်။လူတွေအများကြီးနဲ့ဒါမနှက်စိုးရထစီရဘောရမှာဒါပထမဆုံးအတွေ့အကြုံပဲ။ခါတိုင်းကတော့ပြီးတာတို့ဘာလို့ဒီဘောလုံးကျန်တာတို့ဘယ်နဲ့ပါလုတ်ဖြစ်တာနော်။မာလီကကြတော့ဟုတ်我们大概မတက်တနိုင်ဘူးမာဆွေးလာစီးရပစီးချင်းကောဟိုပါဟိုဆွေးလာစီးမလားစီးမဲဆိုဟိုဒီလိုလည်းတစ်ခါမှမစီးဘူးလေဟိုကိုကလည်းကိုပဲအိမ်မှာသမင်းစီးပြူလာဆိုတော့လိုစီးရကိုဘလည်းကောင်းတယ်တွေ့ကြုံလည်းရတယ်ဒါဆိုတော့ပထမအတွေ့ကြုံပဲလားဟုတ်ဟုတ်တယ်ဟုတ်တယ်ဟိုပထမဟိုမျိုးပြိုင်စီးအောင်လူတွေအများကြီးနဲ့ပထမဆုံးတွေ့ကြုံပဲကိုဘလည်းကောင်းတယ်မဆောင်ဘူးတွေ့သွားတယ်ဆောင်ရတော့ဆောင်ချစ်ရောက်သွားပြီးတော့တော်တော်ကြတယ်ဘယ်မှာမှမကြမ်းခဲ့ရတယ်လူတွေအများကြီးဆိုလေသူစောင်းစောင်းဝင်စီးနေနောက်ဆုံးရောက်သွားကြိုက်တူတာ तू ကတော့ယောဂါတို့ဘာလို့ပဲဆော့တာပဲဆော့အငြိမ်ဆော့ကျွန်တော်ကတော့လို့လှုပ်ရှားနေတဲ့ဟာလို့ပြိုင်ဆိုင်နဲ့လှုပ်ရှားနေရတဲ့ဟာတွေသဘောကျအဲဘောလုံးကန်တာတို့ရေကူးတာတို့ပဲလှုပ်ဖြစ်တယ် तू ကတော့အေးဆေးပေါ့ဟုတ်ပါအကြောင်းတော့ကျူတို့ကစားသေးရေကလေးတော့6တန်းတော့7တန်းတော့ကလေးတော့သူအခုကြတော့သူကမကစားဖြစ်တော့တန်းတန်းပြောတော့ရှားလို့နေလုံတာနဲ့မကစားဖြစ်တော့အဲ့လိုမျိုး fight ရတာကြိုက်တယ်ဒါပေမဲ့သိပ်ပြောစားပြုတ်ပေါ့နော်အားလို့ရှင်တော့ဒီလမ်းလျှောက်တာလို့လေ့ကျင့်ကလေးလုပ်တာလို့တော့ပဲလုပ်ဖြစ်တယ်ပေါ့နော်အဲ့ဖြစ်တယ်ဖြစ်တယ်ကိုကျွန်တော်ကတော့ပုံမှန်ကတော့ကာလီနေရီဘိုင်ရှူတင်သွားရတယ်ဆိုလို့ရှိရင်လည်းအားစားလို့ချောင်မရှိတော့အဲ့ခါကျတော့တပတ်လောက်ကြာလို့ရှင်ကိုယ့်ကိုသိတာတကူလုံးလေးတာပေါ့အဲ့ကြရင်တော့အဲ့လိုဒက်လီကားပဲကျွန်တော်မတက်တော့ဘူးနေသွားလို့ရှင်လေကားပဲတက်စင်လို့တာများတယ်ဘယ်သွားလဲအဲ့လိုလေတော့အများနဲ့တော့လုပ်ဖြစ်တယ်ကာလီကြာလို့ရှင်လည်းလမ်းစင်းလျှောက်တို့ဘာတော့လုပ်ဖြစ်တယ်ပုံမှန်ကတော့အဲ့လိုပေါ့ဒီကားတွေတော့တက်စင်းပဲလှုပ်လိုက်တာ तू ကပင်မန်းနေမှဒီမှာ तू ဘောလုံးကန်လိုက်မြေကပင်မန်းသွားတာเนาะ तू ဘောလုံးကန်လိုက်ပင်မန်းသွားတယ်ကြောင်းနေပြီဟာကလေးတော့ပင်မန်းသွားတယ်ဟုတ်လားဟိုဒီလိုပဲဟိုချက်ပေါင်းတို့เนาะအခုကအားသေးလို့အဲလိုပဲဒီအေးလိုအဲ့လိုပဲလေးလိမ့်သားတွေနှိမ့်လဲနှိမ့်ပေးရသေးရဲ့အဲ့လိုလှုပ်ပေးရဲ့မတူဘူးဆိုတာကတော့တိတ်ပြီးတော့ highlight မဖြစ်တော့ဘူးเนาะနှစ်ယောက်ကမတူဘူးဆိုလည်းပြောဆိုညှိနှိုင်းပြီးတော့ပဲသွားနေကြဆိုတော့မတူတာကြီးတီးတဲ့ကြီးတော့စိတ်ထဲမှာတော့မရှိဘူးဘာလို့လဲဆိုတော့တောင်းတဲ့တော့မတူတော့ရှိမှာပဲเนาะနည်းနည်းမတူတာနဲ့များများမတူတာပဲရှိမှာပဲဆိုတော့ဦးနဲ့မတူလို့ဆိုပြီးတော့လည်းတင်းလိုက်ပြီးတော့ညှိလို့လည်းအဆင်မပြေဘူးလေ तू မတူအော်မတူတဲ့နိုင်ထားလိုက်တာတခါကြောက်လည်းတပြေးပြေးနဲ့ဟုတ်လားမတူတဲ့ခါကြောက်လည်းဟောမတူ तू ဒါလှုပ်ချင်တယ်ဆိုလှုပ်ကိုဘေးကဘာလို့ပြေးနိုင်မယ်ပေါ့ကိုလှုပ်ပြေးနိုင်ရလို့ပဲမလှုပ်ပြေးနိုင်လည်းတော့ तू ကြိုးစားပြီးလှုပ်ပေါ့ကိုကဘေးကနေနေပါထိမ့်မယ်အဲ့ဒါပဲလှုပ်ပြေးဖြစ်တယ်နှစ်ယောက်လုံးကတော့ဟုတ်အဲ့လိုမျိုးမကောက်ဘူး तू ပဲကောက်တယ်ကြောက်မကောက်ဘူး तू ကတော့ညစိတ်ကောက်အောင်လှုပ်တာဟောမိကော तू စိတ်ကောက်မလှုပ်ဘူးအဲ့ကြောင့်မလှုပ်နော်အကြအကြရာမလေးရာနေမတော့ဘူးအကြဘယ်တော့လောက်ဖြစ်မလဲဆိုတော့တို့စူးစမ်းနေအောင်တော့နှစ်ယောက်ကတော့ပတ်စံလေးစုလိုက်ကုံအားလိုက်လဲခြေလည်းလေးအဓိကတော့ဟွာပါပဲအရင်ကတော့နီးလာပြီပါပြီဟိုကိုလှုပ်ချင်တာလေးလည်းရှိတော့လေနှစ်ယောက်ပေါင်းပြီးတော့လှုပ်ချင်တာလေးလည်းရှိနော်အဲ့ဒါလေးတွေကိုလည်းဦးစားပေးလှုပ်ဖြစ်နေရအဲ့လိုကြီးတော့တက်တက်ကြီးရောဘာမှဖြစ်လှုပ်ဖြစ်ဘူးဘယ်လိုလဲအချစ်ဆိုတာတက်နှစ်ယောက်လောက်ကမဲ့အလုပ်တွေပဲခေါင်းထဲမှာရှိတော့လေအဲ့ဒီဟာကိုပဲနှစ်ယောက်တူတူဘယ်လိုလုပ်ကြမလဲငါဘာလုပ်ပေးနိုင်လဲသူဘာလုပ်ပေးနိုင်အဲ့လိုပဲသွားပြစ်နေရဟိုပြဿနာဖြစ်လာလို့ရှိရင်လေအဓိကပြဿနာဖြစ်လာပြီဆိုလို့ရှိရင်လေရသလိုရှင်းလိုက်ကြချက်ချင်းရှင်းလိုက်တယ်စိတ်ထဲမှာတရက်တည်းနဲ့နေထားမနေဘူးအဲ့နေဘာဖြစ်လဲငါ့ကိုပြောသွားလဲဖြစ်လို့ရှိရင်မေးတယ်ပြောတယ်အဲ့လိုလုပ်လိုက်ပြီးတော့ညဆိုရှင်းလိုက်ကြရင်နောက်နေ့မှလည်းပုံမှန်ပြန်ဖြစ်သွားကြပဲများတယ်ပြဿနာဖြစ်တိုင်းရတော့ဘယ်လောက်ပဲကြီးကြီးမြုံမြော်တေးထားလိုက်အောင်မမြောက်ဘူးအဲ့လိုမျိုးချက်ချင်းမဲနေဘာဖြစ်နေများဖြစ်တယ်အဲ့လိုမျိုးသူမှတ်ထားလဲကျွန်တော်သိနေအောင်ကျွန်တော်ရှင်းနေလဲသူကသိနေတော့မျိုးလုံးထဲမှာမြင်နေပုံမှန်မရှိဘူးဆိုတာနဲ့ဘာဖြစ်လဲဆိုလမ်းမေးလိုက်တာနဲ့တန်းသိနေကြဆိုတော့အရင်ကြီးတော့ဟိုရှုပ်ထူတော့မဖြစ်သွားဘူးများနဲ့ရှင်းလင်းလင်းဖြစ်တယ်မင်းချက်ချင်းရဲ့ချင်းကသိပြီးရဲ့ချင်းဆိုအရင်တော့ပဲဟိုမြင်နေရတော့ဆိုမြင်နေပေါ့နော်မြင်နေမြင်ရဆိုရိုးတော့တာရိုးသားတော့မဟုတ်ပါဘူးရိုးသားရိုးစိတ်လာထိုးနေတယ်ဒီတိုင်းမှာပဲနှစ်ယောက်ကဟိုဘယ်လိုပုံမှန်လုံးဖြစ်နေရအောင်တော့မမြင်ရရင်ဒါနှစ်ယောက်ကတယောက်တူတူမရှိရင်ဒါဘယ်လိုတူတူအကြည့်ပါနဲ့နှစ်ယောက်ကသွားတာလေအများကြီးကကိုဘာလို့လို့ तू ပါတယ် तू ဘာလို့လို့ကိုပါတယ်ဆိုတော့ခါလေအပြင်တော့အင်းကြီးဝယ်ပါဝယ်ရစား तू ပါမှပဲသွားတယ်သူမပါဘူးဆိုထိုင်းဆောင်တယ်လို့ဒီသားတွေလိုမျိုးဆိုတာတဲ့ဟိုတယောက်နဲ့တယောက်
ဟိုတငယ်ချင်းလို့လည်းဖြစ်တယ်မောင်နှမတွေလို့ဖြစ်ပြီးတော့အရာရာဆဆရာရာအကုန်လုံးအတူတူလုပ်နေကြတာပေါ့ဘာလို့နှစ်ယောက်ပဲရှိတာ哦နှစ်ယောက်ဆိုဒီဟိုဒီလောကရဲ့ဆောက်ဝင်နေချိန်ကစပြီးတော့ဟိုမိကိုတို့ဒီလျှောက်လန်းနေတာပေါ့နော်မိဘတွေကဟိုလေအရင်ဟိုသဘောတူတယ်ဆိုမဲ့ဒီလိုတော့သဘောတူတယ်ဆိုမဲ့အရင်သူလိုက်ပြီးတော့ကဲမလို့ပေးနိုင်အောင်လေအင်ကပဲသူတို့စူးဆောင်းဆောင်းရဆိုကိုရီနှစ်ယောက်ပဲဆူတင်သွားလဲကိုရီလိုအပ်တာဟိုကောင်းစားခြေဆုံးကိုရီပဲနော်တကူလိုအပ်တာရှိလို့ချင်းကိုပဲအဲ့လိုမျိုးကြီးလုပ်နေကြောင်းနေတယောက်ကူညီပြီးတော့နေနေရဆိုတော့ဟိုဘယ်လိုပြောမလဲသသားလည်းဖြစ်နေတော့နှစ်ယောက်ကမိမတွေရဲ့ sporting ထဲပေါ့ရှင်အဲ့လိုမျိုးဟုတ်တယ်မိမတွေကတော့အတက်နိုင်တယ်လို့ပေါ့သူတို့ကနောက်ွယ်ရနေပြီးတော့ကျွန်တော်တို့ဘာလို့အမလဲငွေကြေးဆိုလဲငွေကြေးတို့ဘာလို့ပေးနိုင်မလဲအဲ့ဒါတို့ဘေးကတော့ဖြစ်တင်းမယ်ဒါပေမဲ့ဘေးကနေတော့တို့ကတောက်ချက်မလိုက်နိုင်နိုင်ဘူးမလဲနိုင်နိုင်တဲ့ခါကျတော့ဒီနုပညာခီလန်းကြတော့ကျွန်တော်တို့ကပို့ပြီးတော့ထဲထဲဝင်ရှိတဲ့ခါကျတော့တို့ကဘေးကနေပဲ sporting ပေးတယ်ကျွန်တော်နှစ်ယောက်ကပဲရှေ့ကနေဥဆောင်ပြီးတော့တိုက်ယူရတာပေါ့နော်တိုက်ယူနေတဲ့ဖြည်းဖြည်းနဲ့တို့နေရာလေးတစ်ခုရလာခါကျတော့တို့လည်းဝမ်းတာတာပေါ့